ဟုတ်ကဲ့အားလုံးပဲမင်္ဂလာပါ AZ Technology မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးခြင်းတဲ့သင်ခန်းစာလေးကတော့ Microsoft Word သင်ခန်းစာတစ်ခုဖြစ်တဲ့ A4 စာမျက်နှာမှာ license ပုံတွေကိုအလွယ်တကူစီလို့ရမယ့်နည်းလမ်းလေးကိုကျွန်တော်ဒီနေ့မျှဝေပေးသွားမှာဖြစ်ပါတယ်โอเคကျွန်တော်တော်တော်များများကတော့ကျွန်တော် license ပုံတွေထုတ်မယ်ဆိုရင်ကျွန်တော်တို့ Photoshop မှာပဲကျွန်တော်စီကြတယ်ပေါ့နော်ဒါပေမဲ့ကျွန်တော်ဒီနေ့သင်ခန်းစာမှာတော့ Photoshop အသုံးဝင်ပြုတဲ့လူတွေအတွက်ကျွန်တော်တို့ Microsoft မှာပဲအလွယ်တကူဘယ်လိုစီရမလဲဆိုတဲ့နည်းလမ်းလေးကိုကျွန်တော်ဒီနေ့မျှဝေပေးသွားမှာဖြစ်ပါတယ်โอเคအဲ့တော့ကျွန်တော်ပထမဆုံးအနေနဲ့ကျွန်တော်တို့စာမျက်နှာလေးသတ်မှတ်ပေးရမှာเนาะစာမျက်နှာသတ်မှတ်မယ်ဆိုရင်ကျွန်တော်တို့ menu bar တွေက၄ရောက်ထဲကျွန်တော်ဝင်လိုက်မယ်โอเค၄ရောက်ထဲမှာကျွန်တော်တို့ margin တွေကိုကျွန်တော်ဝင်လိုက်မယ်เนาะโอเค margin တွေမှာကျွန်တော်တို့ဒီမှာ custom margin တွေကိုကျွန်တော်ထပ်ဝင်လိုက်မယ်โอเคဝင်ပြီးတော့ရင်ကျွန်တော်တို့ကဒီနေရာမှာ paper တွေကိုကျွန်တော်အရင်ဝင်လိုက်မယ် paper မှာကျွန်တော်တို့ A4 နဲ့ထုံးဝင်ဖြစ်တဲ့အတွက်ကျွန်တော်တို့ A4 ကိုယူလိုက်မယ်โอเคเนาะကျွန်တော်ဒီမှာ A4 ကိုယူလိုက်မယ်ပြီးရင်ကျွန်တော် margin နဲ့ဝင်လိုက်မယ် margin မှာကျွန်တော်တို့ကပတ်လေကိုကျွန်တော်တို့က 0.2 လောက် 0.3 လောက်ကျွန်တော်ခြံလိုက်မယ်เนาะโอเคကျွန်တော်တို့ print ထုတ်မယ်ဆိုရင်ကျွန်တော်တို့ license ပုံတွေထုတ်မယ်ဆိုရင်ကျွန်တော်တို့ license ပုံဝက်ထုတ်ကျွန်တော်တို့လိပ်စာကတ်တွေပဲထုတ်ပေါ့เนาะကျွန်တော်တို့ဘေးနားပတ်လေကိုကျွန်တော်တို့ margin လေးခြံပေးရတယ်ပေါ့เนาะဒီတိုင်းထုတ်လိုက်မယ်ဆိုရင်ကျွန်တော်တို့ဘေးနားတောင်းနေမှာကျွန်တော်တို့ပုံလေးပြက်ကြံခဲ့တာကြီးဖြစ်နိုင်တယ်ပေါ့เนาะအဲ့တော့ကျွန်တော်တို့ margin လေးခြံပေးရတယ်ပေါ့เนาะအနည်းဆုံးကျွန်တော်တို့ 0.2 လောက်တော့ခြံပေးရတယ်ပေါ့เนาะတချို့ကြလဲကျွန်တော်တို့ 0.4 channel 0.5 channel လို့ရှိရဲเนาะအဲ့လိုမျိုးခြံကြတယ်ဒီမှာတော့ကျွန်တော်တို့ပတ်လေကို 0.3 လောက်ကျွန်တော်တို့ခြံလိုက်မယ်เนาะအဲ့တော့ကျွန်တော်တို့မှာ 0.3 ခြံလိုက်မယ်โอเคเนาะပတ်လေကိုကျွန်တော်တို့ 0.3 ခြံလိုက်မယ်โอเคเนาะကျွန်တော်တို့ paper မှာ A4 ရေးရမယ်เนาะပတ်လေကိုကျွန်တော်တို့ 0.3 ခြံလိုက်မယ်ပြီးကျွန်တော်တို့ okay နှိပ်လိုက်မယ်โอเคအဲ့တော့ကျွန်တော်တို့စာမျက်နှာပတ်လေကိုကျွန်တော်တို့ 0.3 စီခြံလိုက်ပြီပေါ့နော်โอเคပြီးတော့ရင်ကျွန်တော်တို့ insert ထဲကိုကျွန်တော်ဝင်လိုက်မယ်နော် insert ထဲဝင်ပြီးသွားရင်ကျွန်တော်တို့ဒီနေရာမှာ table လေးကျွန်တော်တို့ဆွဲမယ်အဲ့တော့ကျွန်တော်တို့ table လေးတစ်ခုရင်ဆွဲမယ်ပေါ့နော်အဲ့တော့ကျွန်တော်ဒီထဲဝင်လိုက်မယ်ပြီးကျွန်တော် insert table ထဲကိုကျွန်တော်ဝင်လိုက်မယ်နော်ကျွန်တော် table လေးဆွဲမယ်โอเคပြီးတော့ရင်ကျွန်တော်တို့ row မှာ5ပဲထားလိုက်မယ်ကျွန်တော်တို့ sorry ကျွန်တော်တို့ column မှာ5ပဲထားလိုက်မယ် row မှာကျွန်တော်တို့9လောက်ကျွန်တော်ထားလိုက်မယ်နော်โอเคနော်ပြီးတော့ရင်ကျွန်တော်တို့ဒီမှာ fixed column ဝင်မှာကျွန်တော်တို့ကဒီမှာဆိုကျွန်တော် auto ပေးထားတယ်ပေါ့နော်โอเคဒီမှာကျွန်တော်တို့ 1.1 လောက်ကျွန်တော်ထားလိုက်မယ်နော်ဘာဖြစ်လို့ကျွန်တော်အဲ့လောက်ထားရလဲဆိုတော့ကျွန်တော်တို့ license ပုံရဲ့ site ကိုကျွန်တော်တို့ကတိထားမှာနော် license ပုံရဲ့ site ကတက်လက်မှတ်ပတ်လည်ရှိတယ်โอเคနော်တက်လက်မှတ်ပတ်လည်ဖြစ်တဲ့အတွက်ကျွန်တော်တို့ကဖြတ်သားတွေပါချမ်းမှာဖြစ်တဲ့အတွက်ကျွန်တော်တို့က 0.1 ကျွန်တော်တို့ထားလိုက်မယ်အဲ့တော့ကျွန်တော်တို့ကတက်လက်မှတ်ပတ်လည်ကို 0.1 ထားတော့ကျွန်တော် 1.1 ဖြစ်သွားပြီပေါ့နော်တလက်မှတ်ကိုကျွန်တော် 0.1 ချမ်းတော့ 1.1 ပါနော်โอเคအဲ့တော့ကျွန်တော်တို့column ဝင်မှာကျွန်တော်တို့က 1.1 ကျွန်တော်တို့ထားလိုက်မယ်နော်ကျွန်တော် passport ဆိုရင်တော့ passport ရဲ့ size ကကျွန်တော်တို့ 1.1 1.3 ရှိမှာပေါ့နော်ကျွန်တော်တို့ကအခုက license ပုံစီမှာဖြစ်တဲ့အတွက် license ပုံရဲ့ size ကတက်လက်မှတ်ပတ်လဲအဲ့တော့ကျွန်တော်တို့ကဖြတ်သားတွေပါချမ်းမှာဖြစ်တဲ့အတွက်ကျွန်တော်တို့ 1.1 ကျွန်တော်တို့ထားလိုက်မယ်โอเคเนาะပြီးရင်ကျွန်တော်တို့ okay နှိပ်လိုက်မယ်โอเคเนาะโอเคအဲ့တော့ကျွန်တော်တို့ဒီအကျယ်ကျွန်တော်တကွက်ချင်းစီရဲ့အကျယ်က 1.1 စီဖြစ်သွားပြီပေါ့နော်โอเคအဲ့တော့ကျွန်တော်တို့ကအကျယ်ပြပြီးကျွန်တော်တို့ဒီအမြင့်အောင်လုပ်မယ်နော်အဲ့တော့ row ကိုချိန်မယ် row ကိုချိန်မှာဖြစ်တဲ့အတွက်ဒါအကုန်လုံးကျွန်တော်ဆက်လက်ပေးလိုက်မယ်ပြီးရင်ကျွန်တော်တို့ right click နှိပ်လိုက်မယ်နော် right click နှိပ်ပြီးသွားရင်ကျွန်တော်တို့ဒီမှာ table property ဆိုရှိရဲအဲ့ဒါကိုကျွန်တော်တို့တစ်ချက်ဝင်လိုက်မယ်โอเคအဲ့တော့ကျွန်တော်တို့ဒီမှာ cell ကွက်ရဲ့width မှာကျွန်တော် 1.1 ဖြစ်နေတယ်အဲ့တော့ကျွန်တော်တို့မှာ row မှာပြန်ပြင်မယ်ပေါ့နော် row မှာထပ်ပြင်မယ်အဲ့တော့ကျွန်တော်တို့ကဒါလေးကိုအမှန်ချစ်ပေးလိုက်မယ်โอเคနော် height ဆိုပြီးပေါ်နေမလားအဲ့တော့ကျွန်တော်ဒီနေရာမှာလည်းကျွန်တော်တို့ကတလက်မပတ်လည်းဖြစ်တဲ့အတွက် height မှာလည်းကျွန်တော်တို့ 1.1 ကျွန်တော်တို့ထားလိုက်မယ်နော် row ဆိုတာ height ကိုပြောတာပေါ့နော်အဲ့တော့ကျွန်တော်ဒီမှာ 1.1 ထားလိုက်မယ်โอเคနော် column မှာ 1.1 ဖြစ်ပြီးသားကျွန်တော်ဒီ cell မှာလည်း 1.1 โอเคနော်အဲ့တော့ကျွန်တော်တို့ဒီအကုန်လုံး 1.1 ဖြစ်ပြီဆိုရင်ကျွန်တော်တို့က okay ထားလိုက်မယ်နော် okay နှိပ်လိုက်မယ် okay အဲ့တော့ကျွန်တော်တို့ဒီမှာဒီတစ်ခွက်ချင်းစီကကျွန်တော်တို့ 1.1 စီရှိရပါတော့ okayပတ်လေက 1.1 စီရှိရဲဒီတစ်ခွက်မှာလည်းကျွန်တော်ပတ်လေက 1.1 စီရှိရဲပေါ့နော်โอเคကျွန်တော်ဒီထဲမှာပုံလေးထည့်ပါပေါ့နော်အဲ့တော့ကျွန်တော်ဒီအပြင်ဘက်မှာညာဘက်မှာကျွန်တော်လွတ်နေသေးရနော်အဲ့တော့ကျွန်တော်ဒီနေရာမှာထပ်ပြီးတော့ခေါ်လို့ရသေးရဲ့အကွက်တွေထပ်ခေါ်လို့ရသေးရဲ့အဲ့တော့ကျွန်တော်ထပ်ဖြည့်မယ်ဆိုရင်ကျွန်တော်ဒီတောင်းလေးကျွန်တော်သွားလိုက်မယ်ဒီမှာအပေါင်းလေးပေါ်လာပြီโอเคနော်အပေါင်းလေးပေါ်လာရင်ကျွန်တော်ထပ်နှိပ်လိုက်မယ်โอเคနောက်တစ်ခွက်ထပ်တိုးသွားပြီကျွန်တော်ဒီနေရာမှာနောက်တစ်ခွက်ထပ်တိုးလို့ရသေးရဲ့အဲ့တော့ကျွန်တော်ဒီမှာအပေါင်းလေးထပ်နှိပ်လိုက်မယ်โอเคအဲ့တော့ကျွန်တော်ရပြီနော်ကျွန်တော်ကွက်တီဖြစ်သွားပြီโอเคအဲ့ဒါကျွန်တော်တို့ဒီမှာဘယ်နှကွက်ရှိမလဲကျွန်တော်တို့ဒီ column ဘယ်နှကွက်ရှိမလဲတစ်ကွက်နှစ်ကွက်သုံးကွက်လေးကွက်ငါးကွက်6ကွက်9ကွက်ရှိမှာเนาะကျွန်တော်တို့ဒီမှာအလဲအလိုက်ကျွန်တော်တို့9ကွက်ရှိမှာပေါ့เนาะအဲ့ဒါကျွန်တော်ဒီအောက်မှာလည်းအခုဒီအောက်မှာကျွန်တော်ထပ်တိုးလို့ရသေးတယ်အဲ့တော့ဒီနေရာမှာကျွန်တော်တို့
ဒီမှာဒီတောင်းလေးကျွန်တော်သွားလိုက်မယ်အဲ့ဒါဆိုကျွန်တော်အပေါင်းလေးပေါ်လာပြီးထပ်နေမယ်โอเคထပ်တိုးလို့ရသေးရဲ့အပေါင်းထပ်နေမယ်အပေါင်းထပ်နေမယ်โอเคအဲ့ဒါကျွန်တော်ရပြီเนาะကျွန်တော်ဒီမှာအပေါင်းညီပါပြီโอเคအဲ့တော့ကျွန်တော်ပုံလေးထည့်ကြည့်မယ်ပေါ့နော်ကျွန်တော် line စဉ်ပုံလေးကိုကျွန်တော်ထည့်ကြည့်မယ်အဲ့တော့ကျွန်တော်ဒီနေရာမှာ click ထောင်မယ်ဒီအပေါ်ဆုံးထောင်မှာကျွန်တော် click ထောင်မယ်ပြီးရင်ကျွန်တော် insert ထဲကိုကျွန်တော်ဝင်လိုက်မယ်နော် insert ထဲမှာကျွန်တော်တို့မှာ picture ဆိုရရှိရပါတော့ insert menu bar တွေက picture ဆိုရရှိရအဲ့တော့ကျွန်တော်တစ်ချက်ဝင်လိုက်မယ် okay ကျွန်တော်ပုံထားတဲ့နေရာကိုကျွန်တော်သွားလိုက်မယ် okay ကျွန်တော်ဒီထဲဝင်လိုက်မယ်ဒီထဲကကျွန်တော်photo ထဲကိုကျွန်တော်ဝင်လိုက်မယ်เนาะကျွန်တော်ပုံထားနေအောင်ကျွန်တော်သွားလိုက်မယ် okay ဒီနေရာမှာကျွန်တော်တို့ license ပုံ site လေးကျွန်တော်ဖြတ်ထားရလေးရှိရယ် okay เนาะကျွန်တော်နမူနာနေကျွန်တော်ဖြတ်ထားရရှိရယ် okay ဒါလေးကိုကျွန်တော်ရင်ခေါ်လိုက်မယ် okay เนาะပြီးရင်ကျွန်တော်တို့ insert ဆိုတာကျွန်တော်နှိပ်လိုက်မယ်เนาะ okay ဒီပုံလေးကကျွန်တော်တက်လက်မပလဲရှိရယ်ပေါ့เนาะဒီကတက်လက်မပလဲဟောမဟုတ်ပြီးချင်းကျွန်တော်ဒီဘက်တောင်လေးကိုကျွန်တော်သွားလိုက်မယ်ဒီမှာ height မှာ1 width မှာ1ပေါ့เนาะ okay အဲကျွန်တော်တက်လက်မပလဲရှိရယ်ပေါ့เนาะ okay တက်လက်မပလဲဆိုတာကျွန်တော် license site လေးပေါ့เนาะ license ပုံ site လေးပေါ့เนาะ okay okay ကျွန်တော် Microsoft မှာပုံလေးထည့်မှာဆိုကျွန်တော်ဒီလိုမျိုးပုံမှန်တိုင်းထည့်မှာဆိုရင်ကျွန်တော်ဒီမှာရွှေ့လို့မရဘူးပေါ့နော် okay ဒါကိုကျွန်တော်ဒီ Microsoft မှာကျွန်တော်ပုံထည့်ပုံနဲ့ပတ်သက်ပြီးတော့ကျွန်တော်ရှေ့ရသင်ခန်းစာတွေမှာလည်းကျွန်တော်ပြပြပေးသွားပြီเนาะအဲ့တော့ကျွန်တော်တို့အသေးစိတ်ကိုတော့အဲ့မှာဝင်ကြည့်လိုက် okay เนาะအဲ့တော့ကျွန်တော်ဒီနေရာမှာဒါဒီပုံလေးကိုကျွန်တော်ရွှေ့မယ်ဆိုရင်ကျွန်တော်တို့ကဒီမှာပုံလေးထည့်မှာထည့်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီမှာ format tab ဆိုတာအသစ်ပေါ်လာပြီเนาะအဲ့တော့မှကျွန်တော်တို့ဒီမှာ format tab ထဲကကျွန်တော် word tab ဆိုတာရှိရဲအဲ့တော့ကျွန်တော်ဝင်လိုက်မယ်ပြီးကျွန်တော်တို့in front of tab ဆိုတာကျွန်တော်နှိပ်လိုက်မယ်နော် okay okay နှိပ်ပြီးကျွန်တော်ဒီမှာရွှေ့ကြည့်မယ် okay ရွှေ့လို့ရပါပြီเนาะကျွန်တော်ဒီ quad ရဲ့အလယ်မှာကျွန်တော်ထားလိုက်မယ် okay နော် okay ကျွန်တော်နည်းနည်းလေးရွှေ့လိုက်မယ် okay နော်ကျွန်တော်နည်းနည်းလေးမြင်ကွင်းကြည့်ပြီးတော့ကျွန်တော်အလယ်နားကိုကျွန်တော်ထားလိုက်မယ်နော် okay ကျွန်တော်ဒီလောက်ပဲထားလိုက်မယ် okay နော်ရပြီအဲ့တော့ကျွန်တော်ဒါလေးကိုကလစ်ထောင်မယ် okay ကလစ်ထောက်ပြီးရင်ကျွန်တော်တို့ဒီမှာအပေါ်ဆုံး menu bar တွေက my link နဲ့ကိုကျွန်တော်ဝင်လိုက်မယ်ဝင်ပြီးရင်ကျွန်တော်တို့ဒီ tab ထဲကိုကျွန်တော်ဝင်လိုက်မယ်เนาะ my link ဆိုတာရှိရယ် okay ကျွန်တော်အတန်ထက်တွေမှာဝင်လဲနားလည်ပေးပါเนาะ okay အဲ့တော့ကျွန်တော်ဒီထဲဝင်ပြီးရင်ကျွန်တော်တို့ဒီမှာstep main mask ဆိုတာရှိရယ်အဲ့တော့ကျွန်တော်ဝင်လိုက်မယ် okay เนาะဝင်ပြီးရင်ကျွန်တော်တို့ဒီနေရာမှာ label ဆိုတာရှိရယ်ပေါ့เนาะအဲ့တော့ကျွန်တော်တစ်ချက်ဝင်လိုက်မယ် okay ဒီနေရာမှာကျွန်တော်တို့ကဥပမာကျွန်တော်တို့ကone full letter ဆိုကျွန်တော်တို့ဒီညမှာကျွန်တော်ကြည့်လိုက်ပါနော် okay ဥပမာကျွန်တော် full set site နေတာလောက်ခဲ့မယ်ဆိုရင်ကျွန်တော်တို့ကဒါလေးကိုကျွန်တော်တို့ယူရမှာပေါ့နော်အဲ့တော့ကျွန်တော်တို့ဒါလေးပဲကျွန်တော်ယူလိုက်မယ်အခုကကျွန်တော်တို့က okay နော်ဒါလေးကျွန်တော်ယူကြည့်လိုက်မယ်ဒီညမှာဆိုရင်ကျွန်တော် page site ကိုလည်းကျွန်တော်ဒီမှာရေးပေးထားတယ်နော်ကျွန်တော်တို့က A4 နဲ့လောက်မှာဖြစ်တဲ့အတွက်ဒီ site ဆိုရင်ကျွန်တော်အဆင်ပြေပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာ A4 ဆိုရင်ကျွန်တော်တို့ party per page ပေါ့နော်ကျွန်တော်ဒါလေးကိုကျွန်တော်ရေးလိုက်မယ်ပြီးတော့ကျွန်တော်တို့ okay နှိပ်လိုက်မယ်ရတယ်ကျွန်တော် okay ပေးလိုက်မယ် okay ပြီးတော့ကျွန်တော်တို့ဒါမျိုးပေါ်လာပြီဆိုရင်ကျွန်တော်တို့ control Z ပြန်နှိပ်လိုက်မယ် okay နော်ပြီးတော့ရင်ကျွန်တော်တို့ဒီနေရာမှာဒီ mailing တက်ထည့်ရပဲเนาะကျွန်တော်ဒီနေရာလေးမှာ update တွေပဲဆိုတာရှိရပါเนาะအဲ့ဒါလေးကျွန်တော်နှိပ်လိုက်မယ် okay နှိပ်လိုက်ပြီဆိုတာနဲ့ကျွန်တော်တို့ဒီမှာသူ့လိုကျွန်တော်တို့ C ပေးရတာကိုကျွန်တော်တို့တွေ့ရမှာเนาะ auto C ပေးရတာကိုကျွန်တော်တို့တွေ့ရမှာเนาะ okay အခုဒါကျွန်တော်တို့စီးပွားပြီးအဲ့လိုကျွန်တော်တခြားပုံပြောင်းနေတယ်ပေါ့နော်တခြားပုံပြောင်းနေလဲကျွန်တော်တို့လွယ်လွယ်လေးပါပဲကျွန်တော်တို့ထပ်ပြီးတော့စီစရာမလိုဘူးကျွန်တော် click တစ်ချက်တည်းနဲ့ပြန်စီလို့ရတယ်အဲ့တော့နောက်ထပ်ကျွန်တော်တို့ဒီနေရာမှာတခြားပုံထည့်ခြင်းတယ်ဟုတ်ကဲ့နော်တခြားကျွန်တော် line စဉ်ပုံထည့်ခြင်းတယ်အဲ့တော့ကျွန်တော်ဒီဟာလေးကို click ထောက်လိုက်မယ်နော် click ထောက်ပြီးရင်ကျွန်တော်တို့က insert ကိုကျွန်တော်ဝင်လိုက်မယ်နော်ကျွန်တော်ပုံထည့်မယ်ဆိုရင်ကျွန်တော် menu bar တွေ insert တွေဝင်မယ်ပြီးကျွန်တော် picture တွေကိုကျွန်တော်ထောက်ဝင်လိုက်မယ်okay ပြီးကျွန်တော်ဒီနောက်တစ်ပုံပေါ့နော်ဒီ line စဉ်ပုံလေးကိုကျွန်တော်တို့သူ့နေရာမှာအစားထိုးမယ်အဲ့တော့ကျွန်တော်ဒါလေးကို click ထောက်မယ်ပြီးကျွန်တော် insert ထဲကိုကျွန်တော်ဝင်လိုက်မယ် okay နော်အဲ့တော့ကျွန်တော်ဒီပုံလေးရောက်လာပြီ okay နော်အဲ့တော့ကျွန်တော်ဒီပုံဖြတ်လိုက်မယ် okay နော်ဒီပုံ click ထောက်မယ်ဖြတ်လိုက်မယ်ပြီးကျွန်တော်ဒီပုံလေးကို click ထောက်မယ်ပြီးကျွန်တော်တို့ထုံးစံတိုင်းပဲ word တက်ထဲဝင်မယ်ပြီးရင်ကျွန်တော်တို့ကဒီနေရာမှာ in front tab ကိုကျွန်တော်ရွေးလိုက်မယ်ပြီးကျွန်တော်တို့ဒီနေရာလေးမှာစီးလိုက်မယ်နော်သူ့တိုင်းပဲကျွန်တော်တို့စီးလိုက်မယ်okay အလယ်နားလေးမှာကျွန်တော်ချလိုက်မယ် okay ပြီးတော့ရင်ကျွန်တော်တို့ကဒါလေးကို click ထောက်ထားမယ် click ထောက်ပြီးရင်ကျွန်တော်တို့ဒီ menu bar တွေကကျွန်တော်တို့ my link နဲ့ကိုကျွန်တော်ထောက်ဝင်လိုက်မယ် okay နော်ဝင်ပြီးရင်ကျွန်တော်တို့ကဒီနေရာမှာ update label ကိုကျွန်တော်ထပ်နှိပ်ပေးလိုက်မယ်နော် okay ထပ်နှိပ်ပေးလိုက်တာနဲ့ကျွန်တော်တို့ကစနာပုံဝင်နေရာမှာဒီပုံလေးကအစားထိုးရတာကိုကျွန်တော်တို့တွေ့ရမှာနော်okay အဲ့တော့ကျွန်တော် license ပုံလေးထုတ်မယ်ဆိုရင်ကျွန်တော်တို့ဒါလေးကိုပုံသေး format အဖြစ်ကျွန်တော်ထားထားလို့ရတယ်ပေါ့နော်ဒီပုံထုတ်ခြင်းကိုနောက်ထပ်ပုံထပ်ပြီးတော့ထုတ်မယ်ဆိုရင်ကျွန်တော်တို့အခု
အခုကျွန်တော်ပြနီလန်တိုင်းပဲကျွန်တော်အလွယ်တကူအစားထိုးရလို့ရတယ်ပေါ့နော်။ Okay ဒီနည်းနဲ့လေးကကျွန်တော်တို့တော်တော်လေးကိုသုံးပါနော်။ Okay ကျွန်တော် Microsoft Word အနေနဲ့လည်းကျွန်တော်တို့ print ထုတ်လို့ရတယ်ဒါမှမဟုတ်ကျွန်တော်တို့ PDF အနေနဲ့လည်းကျွန်တော်တို့တင်ထားလို့ရတယ်ပေါ့နော်။ဒါလေးကိုကျွန်တော် PDF အနေနဲ့တင်ထားမယ်ဆိုရင်ကျွန်တော်တို့ကfile ကိုကျွန်တော်ဝင်လိုက်မယ်နော်။ဒါလေးကိုကျွန်တော် clip ဖြုတ်လိုက်မယ်။ Okay နော် sorry Okay ဒီလွတ်တဲ့နေရာလေးမှာကျွန်တော် click ထားလိုက်မယ်ပြီးကျွန်တော်တို့ file ကိုကျွန်တော်ဝင်လိုက်မယ်။ file ထဲမှာကျွန်တော်တို့ export ဆိုတာကိုကျွန်တော်ထောက်ဝင်လိုက်မယ်နော်ပြီးရင်ကျွန်တော်တို့ဒီမှာ create adobe pdf ဆိုတာရှိရနော်အဲ့ဒါလေးကျွန်တော်နှိပ်လိုက်မယ်ဒါကကျွန်တော် pdf အနေနဲ့ကျွန်တော်တင်ထားတာပေါ့နော်အဲ့တော့ကျွန်တော်တို့ yes ဆိုတာကျွန်တော်နှိပ်လိုက်မယ်ပြီးကျွန်တော် desktop မှာပဲကျွန်တော်တင်လိုက်မယ်နော်ဒီမှာ simple license ပေါ့နော်Okay license ကိုကျွန်တော်ရိုက်ထည့်လိုက်မယ်နာမည်ပေးလိုက်ရင်ပြီးကျွန်တော် save ဆိုတော့ကျွန်တော်နှိပ်လိုက် Okay နော်သူ PDF ဖြစ်ကျွန်တော်ပြောင်းနေပြီပေါ့နော် Okay အဲ့ကျွန်တော်ဒီမှာ PDF အနေနဲ့ဖြစ်သွားပြီပေါ့နော်အဲ့တော့ကျွန်တော်ဒါလေးကို Okay ဒီမှာကျွန်တော်အောက်မှာစာမျက်နှာကြီးပါသွားရနော် Okay ဒါကြီးမလို့ချင်းအောက်ကစာမျက်နှာကိုလည်းကျွန်တော်ခြံပြီးတော့ထုတ်လို့ရတယ်ပေါ့နော် Okay ဒါကကျွန်တော်တို့ PDF အနေနဲ့ကျွန်တော်တင်လိုက်တာပေါ့နော် Okay ဒါဆိုကျွန်တော်အလွယ်တကူပဲကျွန်တော်တို့PDF အနေနဲ့လည်းကျွန်တော်တို့ print ထုတ်လို့ရတယ်เนาะတခြားလူကျွန်တော်ပေးမယ်ဆိုရင်ကျွန်တော် PDF file အနေနဲ့ပေးလို့ရတယ် Microsoft Word file နဲ့လည်းကျွန်တော်ပေးလို့ရတယ်ပေါ့เนาะဒါကကျွန်တော် PDF အနေနဲ့ကျွန်တော်တင်လိုက်တာပေါ့เนาะ Okay ဒါဆိုကျွန်တော်အလွယ်တကူ print ထုတ်လို့ရတယ်ကျွန်တော် source file အနေနဲ့ကျွန်တော် Microsoft မှာလည်းကျွန်တော်ထားလို့ရတယ်ပေါ့เนาะ Okay ဒါကကျွန်တော်တို့ Microsoft မှာ license ပုံတွေကိုအမြန်ဘယ်လိုစီရမလဲဆိုတဲ့နည်းလမ်းတွေကိုကျွန်တော်ပြပြပေးသွားတာပေါ့เนาะ Okay ဒါကကျွန်တော် Photoshop အသုံးပြုပြတဲ့လူတွေတော်တော်လေးကိုအသုံးဝင်တဲ့နည်းလမ်းလေးပါเนาะOkay ကျွန်တော်ဒီနေ့သင်ခန်းစာလေးကတော့ကျွန်တော်ဒီလောက်ပါပဲเนาะနောက်ထပ်သင်ခန်းစာတွေမှာတော့ကျွန်တော်တို့ဒီ Microsoft မှာပဲကျွန်တော်တို့ license ပုံ site တွေဘယ်လိုချိုးမလဲပေါ့เนาะကျွန်တော်တို့ဒီပုံတွေရဲ့ background တွေဘယ်လိုချိန်မလဲပေါ့เนาะဒါလေးနဲ့ပတ်သက်ပြီးတော့ကျွန်တော်နောက်ထပ်သင်ခန်းစာတွေမှာကျွန်တော်ပြပြပေးသွားမှာပေါ့เนาะဒီနေ့သင်ခန်းစာမှာတော့ကျွန်တော်တို့ A4 စာမျက်နှာမှာကျွန်တော်တို့ license ပုံတွေကိုအမြန်ဘယ်လိုစီရမလဲဆိုတဲ့နည်းလမ်းလေးကိုကျွန်တော်ပြပြပေးသွားတာပေါ့เนาะOkay ဒီနေ့သင်ခန်းစာလေးကအားလုံးအတွက်အကျိုးရှိလိမ့်မယ်လို့မျှော်လင့်ပါတယ်เนาะဒီနေ့သင်ခန်းစာလေးနဲ့ပတ်သက်ပြီးတော့တခုခုသိချင်တာပဲဖြစ်ဖြစ်တခုခုနားမလည်တာပဲဖြစ်ဖြစ်ပေါ့เนาะအခုဗီဒီယိုလေးရဲ့ comment box မှာမေးသွားလို့ရပါတယ်ဟုတ်ကဲ့ပါဒီနေ့သင်ခန်းစာလေးကတော့ဒီလောက်ပါပဲเนาะနောက်ထပ်သင်ခန်းစာတွေမှာကျွန်တော်တို့ပြန်တွေ့ကြပါမယ်ကျွန်တော်ရဲ့သင်ခန်းစာလေးတွေကိုအသစ်တင်နိုင်သိချင်တယ်ဆိုရင်တော့ကျွန်တော်တို့ရဲ့ YouTube channel လေးကိုလည်း subscribe လုပ်ထားကြပါเนาะဒါမှသာကျွန်တော်သင်ခန်းစာအသစ်တင်နိုင်သိရှိနိုင်မှာဖြစ်ပါတယ်Okayအားလုံးပဲအဆင်ပြေကြပါစေခင်ဗျာ